ောင်မင်းတို့ကလည်းမြန်ထွက်လာခဲ့ဒါရဲတဖွဲ့အားကွာဟာမစ္စဝိုင်ကျွန်တော်ဘယ်လိုလုပ်ရမလဲကြီးရတာအပြေမှာရဲရောက်လာပြီကွာဟေးဂျက်စီစိတ်မပူနဲ့ကွာငါ့မှာကြံတစ်ခုရှိတယ်ဒါကငါရဲ့ကိုပိုင်နေရာဖြစ်တယ်ကွာမင်းကောင်နှောက်ရှက်လို့မရဘူးကွာ flashback အေးဂျက်စီမစ္စီမငါလိုချင်တဲ့ဟာပါလာခဲ့လားဟာဘယ်ချရီယာပါလာဖို့ကွာမေးစရာလားကွာဒီမားရောင်ရဲ့ဒီကောင်ရဆိုရင်လုံးဝဘုံပဲကွာအကောင်းဆုံးကွာမင်းကွာငါတို့လမ်းဘေးမှာရောင်းနေတဲ့10ဒေါ်လာတဲ့ဟာတွေထက်အစာပေါင်းများစွာတားတယ်ကွာအော်ဟုတ်လားဂျက်စီအာငါဆန့်ကျင်လာပြီလုံးဝအပြန်ပေးစားပါအေးကြော့တားရီယူလိုက်ရအောင်ဟာအိုးကောင်းတယ်အဘေးတားရီအေးရောင်ရဲ့ငါတို့ထကချင်လိုက်ကွာရန်ကောင်းလုံးလို့အေးရောင်ခုနဟာတအောင်ဆောက်ဘယ်လောက်နဲ့ရောင်းလဲကွာအေးငေါကောင်ကြီးတအောင်ဆောက် $250 ကွာမင်းအခုချိန်ကတန်ဆုံးမလို့မြ мян လေးဝယ်ထောင်းတော့အေးပြောမင်းကငါနဲ့ငငယ်ကလေးကပေါင်းလိုက်တငယ်ချင်းမလို့ကွာခုနဟာအတွက်တော့ငါ့ကိုနောက်မှပဲ KB နဲ့ပတ်စံလွှဲလို့ရရင်တော့အေးတားရောင်ရင်ငါခုနစဉ်းစားနေရကွာမင်းဒီလိုမျိုးပဲငါ့ကို Crystal လေးမြ мян ယူလာပေးခဲ့လေငါရဲ့ skin တွေဖြစ်တယ်ပူပေါင်းပြီးတော့ဒီဟာကိုလမ်းမှာလိုက်ရောင်းကြမယ်လေရောင်အေးငေါကောင်ကြီးဒီလိုတော့ရှိရဲကွာခုနငါမျိုးပေးလိုက် Crystal ကငါကိုယ်တိုင်ချက်ထားမှမဟုတ်ဘူးကွာငါရဲ့ partner တယောက်ကချက်ထားတာကွာရောင်ပြီးတော့ဘယ်လိုပြောရမလဲသူကခုတော့တိတ်ပြီးတော့မချက်ချင်ဘူးဖြစ်နေတယ်ကွာဟာငါကောင်ကြီးအဲ့လိုမလုပ်ပါနဲ့ကွာမင်းတို့သွားပြောလိုက်ပါတော့ငါတို့ဒီကချက်ရလို့တော်တော်ထေးမှာကွာအေးကွာဟုတ်ပြီလေငါတခုတော့ဆန်းကြည့်လိုက်မယ်ကွာပြီးကြမှာငါမျိုးအချောင်းချမယ်ကွာတန်းတင်နေပါဘူးဘယ်သူမှမကြည့်နေပါဘူးနော်အေးဘယ်သူမှမကြည့်နော်ဘရင်းပေါက်ပါလေဘယ်ကောင်မှမကြည့်နော်โอเคဟုတ်ပြီရောင်အေးအဲ့ဆိုငါ့ကိုသွားဖွင့်ပြပါဦးကွာအေးတိုင်းနောက်မှတွေ့ရင်နောက်မှတွေ့မယ်အေးဟုတ်ပြီကွာကြည့်ရတာတော့ငါနဲ့ငါရဲ့ partner နဲ့ချက်ထားတဲ့ crystal လာအရန်ကောင်းနေကွာဒီရောက်တော့ငါတို့မြန်မြန်ကြီးရောင်းရင်တော့ငါတို့တထေးဖြစ်မှာကွာအေးလေအဲ့တော့လေ Mr. White ကချက်ပြုတ်ဖို့အတွက်သွားပြီးတော့တိုက်တွန်းရအောင်ကွာဒါနဲ့ bro အနေနဲ့ကျွန်တော်ဗီဒီယိုရေးမှာအတန်အမျိုးမျိုးပြောင်းဘယ်လိုလုပ်လဲသိချင်လားအဲ့ဒါကတော့ hit for voice changer ပဲဖြစ်ပါလေဗျာဟုတ်ပါတယ် voice changer ပါအဲ့တော့ဒီကဘယ်လိုတောင်းရလဲကြည့်လိုက်ရအောင်ပထမဆုံးမှာတော့ Google ထဲဝင်ပြီးတော့ HINDPAW voice changer hit for voice changer လို့ရှာလိုက်ပါဗျာအဲ့ဒါပြင်တော့အပေါ်ဆုံးက D link လေးပေါ့နော်ဒါကိုကျွန်တော် link ထဲမှာ description ချထားပါတယ်ကျွန်တော်ချတဲ့ link ကိုသုံးရင်တော့တင်းရဒီယာကို free အစမ်းသုံးလို့ရမှာဖြစ်ပါလေဗျာဆိုတော့ကျွန်တော်လည်းဒီမှာ try is free ဆိုရလေးနှိပ်လိုက်ပဲပေါ့နော်အဲ့ဒါဆိုရင်တော့ download နေပြီဗျာ download ပြီးတော့ဒီယာဖွင့်ပြီးတော့ဒီ agree လေးနှိပ်ပြီးတော့ဒီက install လေးလုပ်ရုံပါပဲဗျာ။သူက install ပြီဆိုရင်တုံးလို့ရရေပေါ့နော်။ဆိုတော့ကျွန်တော်မှဒီမှာအတန်ဒီအစမ်းရှိတယ်။ပြီးတော့ဒီမှာ setting ရှိရဗျာ။ကိုယ့်ကိုနားထောင်ချင်းဒီဟာတုံးရုံပဲဗျာ။ Hello အဲ့တွေ့ရမှာကွဆိုတော့တန်နှစ်ထပ်ဖြစ်သွားတယ်အဲ့ဒါဒီယာလေးတုံးလို့ပေါ့နော်ဆိုတော့ main လေးတန်ပြောင်းကြည့်လိုက်မယ်အောင်တူတော်လာမင်းကြီးဒင်းဒီဒင်းဒီဒီโอเคလာစားမြားဒါပေမဲ့ခုချက်နေလို့ပေါ့နော်ကျွန်တော်တန်ဖူး main လေးတန်ဖြစ်သွားရေးอ่ะပြီးတော့ကျွန်တော်ဒီ noise reduction လေးသုံးထားပေါ့တကယ် noise reduction ဖြုတ်လိုက်မယ်ဆိုရင်တော့ရအခုစကားမပြောတာတော့ noise နဲ့ထွက်တယ်ပေါ့နော်စကားပြောရင်တော့ပို့ထွက်တယ်ဗျအော်သွားကြည့်နေကျွန်တော်တို့ဒီမှာ voice အများကြီးပဲဗျဒီအတန် deep ဖို့ဒီမှာရှိဟာโอเคฮะอะตัยโอลาเปดิมาพิชเชิญลงได้ป่ะเนาะกะเล่ได้เลยဖြစ်တော့เอ้ဒါကြောင့် volume ပေါ်တော့အတန်ကျဲပြီးဒါကြောင့်အထင်ပါတယ်ကျိုးလည်းမသိဘူးအတန်နည်းနည်းထိုးနေတာပဲအဖိုးတို့ကတော့ဆိုရင်ပြီးတော့အော်ကေဒိုင်စီယာအလီယန်နဲ့ရုပ်ပြီးတဲ့အလီယန်လေးတဲ့ဘလူးဟယ်လိုပါဒီအလီယန်ကပြင်မင်းရယ်ဆယ်ယောပါပါပါဘာနာရောရာနည်းနည်းတူရဲ့ညတော့ကနာရီတိုလာဒီရောက်ဒီမှာဟိုကကင်းဖြစ်ပါကွာတတ်တယ်မယိုဟိုကဲဆိုဒီရောက် Discord မှာတုံးလို့ရရပြီကျွန်တော်တုံးသီးတစ်ချက်ပြရနော်အရင်ဆုံးဒီမှာဒီထဲသွားလာဒီထဲပြရနေ sound အဲ့ဒါပြင်တော့ recording device ရဲ့မှာဒီရောက်တွေ့လာမယ်ပြ hit for virtual audio input ဒီရောက်ကျွန်တော်တွေ set default လုပ်ပေးပါဗျအဲ့ဒါပြင်တော့ Discord setting ထဲဝင်ပြီးတော့ voice and video အဲ့ဒါပြရနေကျွန်တော်ဒီမှာ input device ကို hit for audio ဒီရလေးပြောင်းပေးပါဗျ okay ဆိုတော့ကျွန်တော်ဒီမှာကောင်မလေးတန်လေးနဲ့ပြောင်းပါမယ် hello yeah yeah ဆိုတော့ဆက်ပြတ်တော့ပဲပေါ့နော် Discord မှာလည်း in audio လုံးလုံးပါတယ်ဗျဆိုတော့ဒီကတော့တလကို $15.95 နဲ့ဆက်ပြီးတော့ဝယ်ယူလို့ရရှိမှာဖြစ်ပါတယ်ခင်ဗျကဲဟုတ်ပြီငါ Mr. White ရဲ့အိမ်ကိုတော့ရောက်လာပြီပဲ Mr. White ရာလဲသူ့အိမ်ကိုမြို့ပြင်မှာဘာလို့ဒီလိုကြီးစောက်ထားလဲမသိပါဘူးကွာအေးဟုတ်ပြီငါအိမ်တော့မှန်လာတယ်ကွာ Home of Walter H. White and Skylar White အေး Skylar White ကသူ့မိမထင်တယ်ကွာကဲဟုတ်ပြီလေငါသူ့ကိုခေါ်ကြည့်ရအောင်တောက်တောက်တောက် Mr. White Hello Mr. White အိမ်မှာရှိလားဟာ Mr. White ကဘာမှမထူးပါလားအေးအနောက်ကနေငါသွားကြည့်ရအောင် Mr. White ဘာများလုပ်နေမသိပါဘူးကွာသူ့မိမနဲ့ကာရလုပ်နေတာလားမသိပါဘူးကဲငါကိစ္စမဟုတ်လीလာလာသူ့ရှာအောင် Mr. White ဘယ်မှာရှိမလဲ Oh, Emma, ha. Yeah, hold on, Mr. White, ha. Hey, Mr. White, Mr. White.
哎呀，明天把巴拉弄掉嘞，哥。啊，没事，我来收几万个。哎，我说留给啥大面包，哥。哎，这卡让我没买，哎嘛，没事了，没干啥的，没查。哎哎，好比呀，明天我拉开，哥。OK 哇，没事，我爷。我后天路嘞，没拿钱包，哥。大妹，屋里呀，风花没干呢。哎呀，我没有拆开这来来表嘞。我 Crystal 里什么钱钱都有了。我也在我打的呀，没好办无数。我没买的，我打我来的，将我底色钱无挂呀。哎呀，将我脑袋上边搞什么对话内容，哥。啊，没事，我爷，录不录完呢？可明天来的 Crystal 里，就让来。你嘛，现在养个狗弄那边，人家我们就弄那弄来的看，特别哦，老猪猪拽了不要弄，不要就弄家他了。看明夜手干啥？这皮皮不收来收，俺说你看明夜，你干啥？孤单破这个，我爷爷明夜留在里面呢。哎哥，好吧，哎哥，俺说那个明天弄来的看，吃没哩？大妹，你手干啥？孤单破不算留来着，明天俺得留我皮皮养。哎，好吧哩，给俺说，就容易搞死人了，俺明天多来养。哎，好比，俺说没事话也，今儿俺面送大饼，吃饼来呀！哎，就是你哇！俺没外开他的鼻屎药，没外鼻拉过。哦，好给好给，外鼻来吧，比。哎呀，没外来的鼻屎药，慢干吧，喏。俺没外开他的鼻屎药，没得外道，但不穿得到，俺没有在身边吃过。啊，没事话也，吃下吧。今儿谷歌传是靠饼，下回来开吧嘞。哎，没得过。这个样喂，这个差了点哩。要是没嘞，没也吃饼要买 NG， 我比较贴面，我拉开肉瓜样。OK sir。